那那那那是不要那个你 OK 吧我还没送来呢我的阿妹，我喊我爸爸。你不会在不能收下？你在路不能这样吗？啊，红包啊！在干嘛？给红包啊！这边呢？阿嫂看嘛，哎，你也贵不？你不会是那个啥比较偏多的，不会是另外边呢？好个吧，现在来微信旁边，啊，六麦的不呢？也叫方方的边，我把个东阳话六麦的不边呢？啊，现在也啥比欧弟快，啥比贵？现在今年是，俺刚不老忙嘞，是不是？实在不会是礼拜天呢？这实在是你家的，喏，你家那不会是你的，别多话的，他们嘞。别别，放养不的都讲不看那那边家境去摆的呢，亏不？也就都发一百遍呢，也就 three 发一百遍，那明天也三百股。我就刚不马来是不是？现在的不是另外批发一个呢？那一，干米 ，five three 吧，就那稍微轻嘛。没有，刚刚的，那个家米买来批多一个呢？哎，走。你妈耶！我哪来的？阿六的妈回来阿六。怎么哪位？你耶？我叫妈回来一遍喏。明大姨。十六号呀。米一边呢，米八外边，你那白土多一边呢，没那些啥别，不但那咖啡多一边呢，果蛋子呢，不但那土土不还是那边，不但在我把个各种的来单，各种的在不还是那，都不要比生物别吃吧那边呢，不还是乱不乱边，咱们连房屋连铺的都讲不乱了，没下来一边，你过来呢。是得意的呀，高的呀，啥别个，马大别的，八万别，得意呀，哈哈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 ，那玉米的呀，被那位塞完了。我有干的呀，我有多少个呢？
ဓာကြီးမာလာပေးပြီးကံပြီးပြေဦးပဲကျန်တော့နေကြနော်ဒီနာကြီးရတော့တကယ်ပါတက်ရနေမလိုက်အောင်တော်တော်လေးကိုကောင်းသေးတယ်နော်စပေးရောကံကျော်ခရိုထဲမှာအပြင်းဆုံးလို့တော့ကျွန်တော်တို့တင်စားကျင်နေကြနော်ပတန်တော့နိုင်သွားပါလေနော်ခုနပွဲရနော်ပတန်နဲ့ဒီဘက်ကကိုကြာကြီးပေါ့နော်ဟိုဘက်ကကြာတော့နိုင်တဲ့ကတုံးလေးနဲ့ဝင်းလူဦးတို့ပွဲစဉ်ပဲဖြစ်ပါလေနော်ဆာဗီလိုပေါ်လို့ပြန်လို့ပွင့်တော့ဘာလို့ဒီနေ့လည်းအားဆိုင်ရတယ်ကြည့်ပြန်ရနော်မိသားကြီးတော့စီးမခိုးပါဗျာမိသားကြီးစားပြခြေတလန်းပဲဗျာနော်ခြေတလန်းပဲဗျာနော်ရိုးပါပါအခိတရမတုံးမလို့ကြီးရအဲ့ဒါတော့ဘယ်လိုနေပါလဲခဲရကျော်ကိုကြာကြီးဒီနေ့ဂျာကက်နေတယ်ဗျာဒီနေ့မိုက်ရသူ့ကိုမကြောက်ဘူးဆိုတော့ငါကဘယ်လိုဆော့လဲဆိုဝင်းလူကပါပါတို့တဲ့ငါဆော့လားခဲခွေးဘူးစားပြခဲကိုကြာကြီးစပေါက်သွားတယ်ဗျာနော်ဝင်းမစားဘူးကြာလာလားဘုံလေးပါပြလိုက်ကြောက်ရဲ့ကြောက်ဘယ်လိုမောင်ရတဲ့ထိုးလိုက်။ညာလာပြီဘိတ်ကလာလာဝေးနေတယ်။အဲ့ကျသေးုံလေး။အားရသောမနေနဲ့။အားသုံးဆရာသာလာ။ဟာ။ဘန်းကောင်ပြော။ဖြိုးရပြန်မလားပွဲရ။ဖြိုးရ။မင်းသားကြီးပွဲ။ဟာလား။ဘယ်မှာရအောင်။36ကို။မင်းကြီးကမင်းကြီးပေါ့။ယော။ဘီဒန်းကိုဘီဒန်းထားမယ်။အမင်းကိုထားမယ်ပြောပွဲ။ဒီရ။ဘီဒန်းကိုဘယ်3ယောက်ကနိုင်သာရဘေးကြီးနဲ့ခွေးပူရဲ့အေရာကျော်ရဲ့ပဲဖြစ်ပါလိမ့်မယ်နော်။ဘက်ကမင်းသားကြီးနဲ့ကိုဂျာကက်ပါ။ဘောပါဆိုကြာဝင်းရဲ့။အေရာကျော်ဖောင်းသွားပြန်ပြီနော်။ချိန်သွားပြီဗျ။ဘယ်လိုမျိုးခွေးရိုးပါပါ။ပန်းသားကြီး။ဧည့်သည်ဧည့်သည်ဧည့်သည်။ကောင်းမလို့ဘူးတကယ်ချင်းမင်းကတုံးကြီးရ။ရင်တော့နည်းနည်းဆော့ပေးပါလားတကယ်ချင်းညကြပြီးဘယ်လိုလဲဆော့ပေးမလဲဒီလားခေါင်းလေးပဲထဲမယ်ဟုတ်ဘူးအေးတဲ့ဒါတော့ကျွန်တော်တို့ဒီဖက်ချမ်းလူတွေအနေများတယ်ဗျာနော်အေးအဲ့လိုကြားကြည့်မယ်ဟုတ်ကဲ့ပါကုတင်ညရေးကျေးဇူးတင်ပါတယ်ဗျမင်းသားကြီးရဲ့ခရိုကန်ချင်းကိုကျွန်တော်တို့ကားအားမယ်ဗျကန်ပြီးစင်နေတဲ့ဒါကွက်တီပဲကျွန်တော်ခုပဲပြောနော်မမောဘူးပြကျွန်တော်ပြောတာအဲ့အရင်များတယ်ဗျမင်းသားကြီးတို့ကိုလာကုံတို့တစ်ဖက်ကနေမယ်ဆိုတော့အရင်အနေများပါလေဗျအဲ့မင်းသားကြီးစာပေမာတာပဲခွေဘူးအရာကျော်ကိုကြောက်မိရဗျစူးစားရရသေးရကံပြီးမင်းသားကြီးအနိုင်ငယ်ဝေးသွားဗျအဲ့တော့ကောင်းပါဗျကိုကြောက်ပြက်ချင်းကိုမရမကောက်ကိုဆဲပြီးတော့မင်းသားကြီးစီကွက်တီပေးတာလေဗျနော်ဟဲ့မင်းသားကြီးစပယ်တလုံးပေါက်တယ်ဗျနော်ဒီတော့ဒီပဲကင်တက်တယ်ဗျကောင်းပါလေ။တာရင်ဖောက်ပြရမယ်။မာတာပြီမင်းသားကြီးကောင်းတက်တယ်ဗျနော်။ဟုတ်ပြန်ချလာဦးတော့3နှစ်။အားပါဗော။ဟုတ်ပါ။ဘုပ္ပလန်ချပါလား။ဟုတ်ပါတယ်ညီလေးပေါ့ဝင်နော်။ဝေးပါလေဗျဘယ်ပေါ်ရောဆက်ဖြစ်မှုရှိတယ်ဗျဥမာဆက်နေတော့မနော်ညာကြီးမိရဗျမာပြီကံပြီYeah.
ကကြည်တရားကိုချင်းလုံးကောက်ခွင့်လဲဦးမှာဆက်လက်ပါဗျာနော်6မဲ10မဲပါမင်းအိုက်ကမီဘတ်သွားရပြီနော်ကမ်းမတင်းပါဗျာလက်ဆက်ပါဗျာဟေး10မဲ6မဲပါမင်းတို့မင်းအိုက်စာပြေပိုက်တူးသွားပြီနော်6မဲ10မဲပါဗျာဝင်ပြခုပူစားပြီပြမင်းသားရေးစားပြီထိုးပြီအဲကြောင့်မပဲဘေးကောင်းပါလေကနော်စားပြီချိန်ပါပြဆက်လက်ပါကဲစာပြေတွေဝေးတယ်ဗျာနော်မဝင်ပါဘူးဗျာဒီနိုင်စာပြေလက်စစ်ပါပိုက်တူးတယ်ဗျာနော်ဆက်လက်ပါဗျာစာပြေဝေးပြိုင်နေကြတယ်ဗျာနော်ဝင်စာပြေတယ်ဗျာနော်စာပြေကမတမတ်တတ်သွားပြန်နော်ပေါက်သွားပါလေ1စပါကြကြောမေးကောင်းနေဗျစာပြေကြအကုန်စာပြေတမျိုးမျိုးရတယ်နော်နေနိုင်ကောင်းပါဗျဆဗီချိန်ပါနေနိုင်ဒီညမတော့ဆဗီဖူးဖူးဆဗီပေါက်နေတာနော်ဆမ်ဝမ်ပါရကြောမေးမာယုံမရှိဗျာလကစောလေကမီမင်းသားကြီးမင်းသားကြီးသမွေးလာဝါမဖြစ်နဲ့ကားကကားသေးရလေဒါကြီးကမာယုံမရှိဘူးဗျာနော်ဟုတ်တယ်ညီကောအဲ့လိုလုံးမရမယ်နော်ထဲပဲတနေ့စပိုက်နေမှာနော်ကိုမျိုးမျိုးပြောရင်ဆွေးနေပဲစာပြေတော့ပေါက်သွားတယ်ဗျာမတ်တက်ပါလေကိုကြောက်ကလောက်ဝမ်းဖြစ်သွားပြန်နော်အမကတော့လိုက်မိလာပြီဗျာဝေးပါလေဝမ်းလက်ပါကနေမင်းသားကြီးတူးလက်ဖြစ်သွားပြီနော်အမတ်တမတ်ပြန်တတ်တော့ပါလေတူပါကြောက်ကြမာလာဘေးမင်းသားကြီးကမ်းပြီဝေးရုံနဲ့တော့ပါတော့ကာလမတစ်ဖက်ကရောက်သွားပြန်
1 2ဖြစ်သွားပြီเนาะ2 all ဖြစ်သွားပြီတူအော်ပြင်းပြန်တော့စပီချိန်ပါကဲကျောင်းဆိုနေပဲမင်းသားရဲ့စပီတလုံးပေါက်လို့ပြဟုတ်တူဖြစ်သွားပြန်တော့ဟိုကြီးကြောကောင်းတော့မာတယ်ဗျနော်ကဲမိသားကြီးမိမလဲကဲရုံဖြစ်သွားပြတူဟုတ်ပါဘေးအန်သွားပြနော်စာပြချင်း3 2ပါဝေးပြတူဟုတ်ပါမင်းသားကြီးရရရဲတော့တက်လာလို့ကောင်းပါပြီနော်ပတ်တန်ချစ်ကပ်ပြီးပြီလားကိုချင်းနဲ့ဥရစာခက်ပြီးသွားပြီဗျနော်ဟုတ်တယ်လို့ဇော်ဝင်ရင်မင်းသားကြီးရဲ့စာပေကဟုတ်ရဲ့ပေါ့ပြီမင်းသားကြီးခဲကိုကြောက်ကြမှာပါလေကံပြီးရှောင်းနိုင်မလွယ်ဘူးဗျမင်းသားကြီးရဲ့ကိုကတော့2 point ပါဗျာနော်ဝင်ကြော်ရေဟုတ်တယ်ဗျာเนาะအကုန်ရှုံးနိုင်တယ်ဒီမှာเนาะကင်မရာကြီးတော့ကန်နိုင်ဟုတ်တယ်ဗျာတော့ကန်နိုင်ပါပြီเนาะခါကင်မိုးလက်ကြည့်ဆောင်မလို့ဗျာကိုလာပြည့် point 2ပါဗျာเนาะမလာပြည့်ဘေးတချင်လဲအမယုံမရှိဗျာပဲဆယ်ဥစရာမမတိဘူးကြနော်ဒီကဲ့ရင်လာရဲပေါ်ဒီမုံဝင်ကဲမင်းသားစပစ် point 2ပါဘေး2 point ပါဗျာနော်ကဲဒါလည်းဘယ်လိုမှမအောင်ဘူး။ဘယ်မှာအောင်လို့ရတယ်။ခွေးပူစား။ဟောစားပြ။အပြင်ဝင်လို့ကောင်းအောင်မယ်ပြီနော်။ခွေးပူမလာပြီလေ။ဘေးမိသွားပြီ။ပြီးပြီလားမသိဘူးနော်။ပြီးပါပြီလို့။ကဲကျောင်းဆိုနေမယ့်ဒီပွဲစဉ်ကတော့မင်းသားကြီးတို့ဘက်ကအနိုင်ရရှိလို့ကောင်းပြီဖြစ်ကြောင်းကြိုင်းနေပဲဒီလိုက်ထမင်းစင်ဒီမှာပဲရနာပြစီပြန်နော်